ရပြီလို့ပြောတာနော်ကဲအဲ့ဒါဆိုမိဖြစ်နေပြုကြရင်လည်းမြတ်စွာဘုရားရဲ့သာသနာကိုပူဇော်ကြရအောင်အာလုံခန္ဓာဖြစ်စေဆိုတဲ့စဝိုင်းဒေသနာတော်ကြီးအာရုံပြုပေးကြပါဦးဘုရားဆိုတာဘာမသိတဲ့တရားပါလေဟုတ်ပြီအဲ့ဒီတစ္ဆာမသိတဲ့ဝိဇ္ဇာရှိရင်ဘာတွေအထုတ်ကြမှာပါလေဟုတ်ပြီပြုပြင်မှုသင်္ခါရအထုတ်တယ်ပြုပြင်မှုသင်္ခါရဘာကြောင့်အထုတ်ပါလေဟုတ်ပြီတစ္ဆာမသိတဲ့ဝိဇ္ဇာရှိခြင်းကြောင့်ပြုပြင်မှုသင်္ခါရအထုတ်တယ်ကြောင်းကျွန်းဆက်ပါဝိဇ္ဇာပစ္စယဟုတ်ပြီသင်္ခါရအထုတ်ရင်ခန္ဓာ၅ပါးယုံနံတရားအကျိုးပေးဘူးလားအကျိုးပေးလားသင်္ခါရအထုတ်ရင်ဘာတွေအကျိုးပေးမှာပါလေဟုတ်ပြီခန္ဓာ၅ပါးယုံနံတရားအကျိုးပေးတယ်ဟုတ်ပြီခန္ဓာ၅ပါးယုံနံတရားကြီးဘယ်အတွက်ကြောင့်အကျိုးပေးရပါလေဟုတ်ပြီပြုပြမှုသင်္ခါရကလည်းဘာကြောင့်အထုတ်ပါလေဟုတ်ပြီတစ္ဆာမသိတဲ့အဝိဇ္ဇာဆိုတာကဟောဒီခန္ဓာ၅ပါးယုံနံတရားကြီးကဘာတစ္ဆာမသိခဲ့တာကခန္ဓာဟာဒုက္ခသစ္စာပါပဲလို့သစ္စာမသိတဲ့အဝိဇ္ဇာရှိခြင်းကြောင့်ပြုပြမှုသင်္ခါရအထုတ်တယ်ပြုပြမှုသင်္ခါရအထုတ်ခြင်းကြောင့်ခန္ဓာ၅ပါးယုံနံတရားအကျိုးပေးတယ်ကြောင်းကျိုးဆက်ပါဝိဇ္ဇာပစ္စယသင်္ခါရသင်္ခါရပစ္စယခန္ဓာ၅ပါးယုံနံတရားဒါမင်းဟောဒီခန္ဓာ၅ပါးယုံနံတရားကိုဖြစ်စေတဲ့လက်တဲ့အကြောင်းမှန်တွေကဘယ်သူတွေဖြစ်မတဲ့တော့ဆိုရင်မိဂုံးလေးတွေဖြူကြည့်ရအောင်ခန္ဓာ၅ပါးယုံနံတရားကြီးဒီတရားပြမာတွေဖန်ဆင်းလို့ပေါ်လာတာလားအဝိဇ္ဇာသင်္ခါရကဖြစ်စေတာလားဖြစ်ပါပါဘုရားဖြစ်ပါပါဟောဒီခန္ဓာ၅ပါးယုံနံတရားကြီးဒီတကုရှင်တွေဖန်ဆင်းလို့ပေါ်လာတာလားအဝိဇ္ဇာသင်္ခါရကဖြစ်စေတာလားဖြစ်ပါပါဘုရားဟောဒီခန္ဓာ၅ပါးယုံနံတရားကြီးဒီအလိုလိုပေါ်လာတာလားအဝိဇ္ဇာသင်္ခါရကဖြစ်စေတာလားဝိဇ္ဇာသင်္ခါရသည်ဘာကိုဖြစ်စေတဲ့လက်တဲ့အကြောင်းမှန်ပါလေ။ဟောဒီခန္ဓာ၅ပါးကိုဖြစ်စေတဲ့လက်တဲ့အကြောင်းမှန်တွေကဘယ်သူတွေပါလဲ။ဒါဖြင့်ခန္ဓာဖြစ်ကြောင်းအမှန်သိတော့ဗာစင်မှာပါလေ။ဝိစီကိစ္စစင်ဒီတန်တရာစင်ဒီဟောဒီမိဂိုလေးတွေဆက်ပြီးတော့ဖြင်းမယ်။အဝိဇ္ဇာနဲ့မှလည်းပုံကိုယ်တတ္တဝါငါသူတော်ရောက်ကြမိမ့်မှပါရဲ့လားဟုတ်ပြီအဝိဇ္ဇာနဲ့အောက်ခံပြီးတဲ့သင်္ခါရထဲမှာရောက်ပါရဲ့လားဟုတ်ပြီဒီအကြောင်းတရားထဲမှာမှဒီအကြောင်းတရားနှစ်ပါးထဲမှာမှပုံကိုယ်တတ္တဝါငါသူတော်ရောက်ကြမိမ့်မှမပါဘူးဆိုရင်ဒီအကြောင်းတရားနှစ်ပါးကဖြစ်စေတဲ့ခန္ဓာ၅ပါးယုံနံတရားထဲမှာလည်းပုံကိုယ်တတ္တဝါငါသူတော်ရောက်ကြမိမ့်မှပါနိုင်မှာမလားဟုတ်ပါဘူးလောကလောကစကပုံရှိတယ်လေဘဝမရှိပဲဟုတ်တယ်နော်ငကုံမရှိပဲနဂိုင်းမထွက်နိုင်ဘူးဒါဆိုရင်မိကုံးလေးတွေဖြစ်ကြရအောင်အဝိဇ္ဇာသင်္ခါရကဖြစ်စေတာဒီငါတွေသူတွေလားခန္ဓာ၅ပါးလားဟုတ်ပြီအဝိဇ္ဇာသင်္ခါရကဖြစ်စေတာဒီယောက်ျားမိန်းမတွေလားခန္ဓာ၅ပါးလားဟုတ်ပြီအဝိဇ္ဇာသင်္ခါရကဖြစ်စေတာဒီပုဂ္ဂိုလ်တ attva တွေလားခန္ဓာ၅ပါးလားဟုတ်ပြီအဝိဇ္ဇာသင်္ခါရကဖြစ်စေတဲ့ခန္ဓာ၅ပါးယုံနံတရားထဲမှာပုဂ္ဂိုလ်တ attva ငါသူတို့ကယောက်ျားမိန်းမပါပါရဲ့လားအဲ့ဒီအချိုးတရားပြတဲ့ခန္ဓာ၅ပါးယုံနံတရားထဲမှာပုဂ္ဂိုလ်တ attva ငါသူတစ်ပါးယောက်ျားမိန်းမမပါလာသဘောကြတော့ဗာဒိဋ္ဌိပြုတ်ရမတဲ့တော့ခန္ဓာဖြစ်ကြောင်းဉာဏ်ရှင်းတဲ့တုန်းကဗာစေအချိုးတရားထဲမှာပုဂ္ဂိုလ်တ attva ငါသူတစ်ပါးယောက်ျားမိန်းမမပါလာသဘောကြတော့ဗာဒိဋ္ဌိပြုတ်အဲ့ဒီခန္ဓာဖြစ်ကြောင်းနဲ့ခန္ဓာဖြစ်ကြောင်းနားလည်လိုက်ရတာဒီဗာပြုတ်၍ဗာစင်နေပါလေတက္ကရာဒိဋ္ဌိလည်းပြုတ်တယ်၊ဝစီကိစ္စလည်းစင်တယ်။မပြည့်စုံမီမပြည့်စုံများတော့လေသူတော်ကောင်းတို့ဟောဒီညာနေတာပြုတ်တော့မယ်ပြောဆိုမယ်ကြံစီကြမယ်ဆိုရင်ဒုတိယဘုရားအပင်မလားချင်းဆိုတဲ့အကျိုးကျေးဇူးတွေမရဘူးလားရလားဟုတ်ပြီကဲမနေ့ကနော်တော်ကြီးကျေးဇူးပြုသွားလာတာတစ္ဆာမသိတဲ့အဝိဇ္ဇာရှိခြင်းကြောင့်နော်သင်္ခါရ၃မျိုးအာမထုတ်ဘူးလားအာထုတ်လားအာထုတ်ခြင်းကြောင့်ခန္ဓာ၅ပါးယုံနံတရားအကျိုးမပေးဘူးလားကျိုးပေးတယ်ဒါဆိုရင်ခန္ဓာဖြစ်ကြောင်းဉာဏ်ရှင်းတော့ဗာစင်ခဲ့ပါလေဒီလောက်ဖေးဒီလောက်ဖေးကျိုးကျေးဇူးရတာမဟုတ်ဘူးเนาะသူတော်ကောင်းတို့တွေဟောဟောဒီတော့သင်္ခါရ၃မျိုးအာမထုတ်ဘူးလားအာထုတ်လားသင်္ခါရထဲမှာပုံညာပြီးသင်္ခါရဆိုတာဒီကောင်းမှုလားမကောင်းမှုလားဒါဖြင့်ကောင်းတာလို့ရင်ကောင်းကျိုးမရဘူးလားရတာဟောအာပုံညာပြီးသင်္ခါရဆိုတာဒီကောင်းမှုလားမကောင်းမှုလားဒါဆိုမကောင်းတာလို့ရင်မကောင်းကျိုးကြီးမရဘူးလားရမှာလားအနေစာပြီးသင်္ခါရဆိုတာဒီခြားတော့တမထအလုပ်ခွေတာ။အော်တမထအလုပ်လို့
လို့ရေဟောတော့ဓမ္မခန္ဓာမရောက်လာရဒါဆိုရင်ကောင်းတာလို့ရေကောင်းချိုးရမယ်မကောင်းတာလို့ရေမကောင်းချိုးရမယ်ဒါဆိုရေဟောကောင်းတာလို့ရေကောင်းချိုးမကောင်းတာလို့ရေမကောင်းချိုးဆိုတော့ကံနဲ့အကျိုးပေးကိုယုံကြည်လားမယုံကြည်ဘူးလားယုံကြည်ပါရဲ့ဒါဆိုဒီနေရာမှာကံဒီအကြောင်းတရားလားအကျိုးတရားလားကံဒီအကြောင်းတရားလားအကျိုးတရားလားခန္ဓာဒီအကြောင်းတရားလားအကျိုးတရားလားဆိုရင်အကြောင်းတရားအကျိုးတရားတွေကိုသူတို့ကောင်းတော်ကောင်းတို့တွေပယ်တာဟုတ်ရဲ့လားဟုတ်တယ်เนาะဒါဆိုရင်တမာရိဋ္ဌဉာဏ်တွေမရဘူးလားရလားဘာတမာရိဋ္ဌဉာဏ်လဲဆိုရင်ကမ္မတက္ကတာတမာဒိဋ္ဌိဘာဒိဋ္ဌိပါလဲပြန်ပြောရှာရင်ခလုတ်တိုက်ဆုံးပြီဟုတ်ပြီလားပြန်ပြောကြည့်အောင်ဘာတမာဒိဋ္ဌိပါလဲကမ္မတကတာတမာဒိဋ္ဌိသူကပါလေကံကံရဲ့အကျိုးကိုမယုံကြည်ဘူးလားယုံကြည်လားယုံကြည်ပါရဲ့အရှင်ပြဘာဖြစ်လို့ဟောဒီကမ္မတကတာတမာဒိဋ္ဌိကိုမြေကြီးခွင့်ချက်ပြောနေရသလဲဒီကမ္မတကတာတမာဒိဋ္ဌိဒီနိဒာမိစ္ဆာဒိဋ္ဌိသုံးမျိုးကိုမပယ်ပေးဘူးလားပယ်လားပယ်ပါရဲ့နိဒာမိစ္ဆာဒိဋ္ဌိဆိုတော့ကအပယ်မှာငရဲငရဲမှာအမြဲတမ်းနေစီတဲ့ဒိဋ္ဌိနော်ဟုတ်လားမဟုတ်လားသူကဘာဒိဋ္ဌိလဲဆိုတဲ့ခါတော့အเจ้าကိုပယ်ရင်းဆိုတဲ့အာကိရိယာဒိဋ္ဌိအเจ้าကိုပယ်တာဘာဒိဋ္ဌိအာကိရိယာဒိဋ္ဌိဆိုတာဘာကိုပယ်တာပါလဲဟောနောက်တစ်ခါအကျိုးကိုပယ်တယ်ဆိုတဲ့နတ္ထိကဒိဋ္ဌိအကျိုးကိုပယ်တာကဘာဒိဋ္ဌိနတ္ထိကဒိဋ္ဌိဒီဘယ်တရားကိုပယ်တာပါလဲဟောနောက်တစ်ခါအเจ้าအကျိုးနှမျိုးလုံးကိုပယ်တာကအာဟေတုကဒိဋ္ဌိအเจ้าအကျိုးနှမျိုးလုံးကိုပယ်တာကဘာဒိဋ္ဌိနိဒာမိစ္ဆာဒိဋ္ဌိသုံးမျိုးကိုပယ်ပြီးသားမဖြစ်ဘူးလားဖြစ်လားဟောဒါဆိုရင်ဗုဒ္ဓဘာသာပြီပြီသူတော်ကောင်းတို့တွေဒီအန္တဘာလာပုထုဇဉ်အဖြစ်ကမလွတ်နေဘူးလားလွတ်နေပြီလားအန္တဘာလာဆိုတော့အန္တကကံတယ်ဘာလာဆိုတာကမိုက်တယ်လောကမှာဒီလိုလူမျိုးတွေမရှိလားရှိလားဒီလိုကံပြီးတော့မှမိုက်ရတာဒီကံကံအကျိုးကိုပယ်လို့လားမပယ်လို့လားပယ်ကြတယ်ကဲခုကျသူတော်ကောင်းတို့တွေကံကံအကျိုးကိုပယ်ကြသေးရဲ့လားကောင်းတဲ့ကံလို့ရင်ကောင်းကျိုးရမယ်မကောင်းတာလို့ရင်မကောင်းကျိုးရမယ်ဟုတ်တယ်နော်ဒါဆိုရင်ကံကံကျိုးကိုမပယ်ဘူးဆိုတော့ကမ္မတက္ကတာတမာဒိဋ္ဌိမရဘူးလားရလားဒါဆိုဒီကမ္မတက္ကတာတမာဒိဋ္ဌိဒီနိဒာမိစ္ဆာဒိဋ္ဌိဘယ်နှပါးကိုပယ်ပါလဲကဲနိဒာမိစ္ဆာဒိဋ္ဌိသုံးပါးကဘာတွေပါလဲအာကိရိယာဒိဋ္ဌိနတ္တိကဒိဋ္ဌိအဟေတုကဒိဋ္ဌိပြန်ပြောကြည့်ရအောင်တနာလိုက်တာအတန်လေးကိုချက်ချင်းတိုးဟုတ်သွားပြီလားဟမ်ဘာမှဖြစ်ဘူးသူတော်ကောင်းတို့ရဲဝန်တာပြောဟောပြောတယ်ဦးစင်းသူတော်ကောင်းတို့မဆဲဘူးနော်ခေါ်လာတာလည်းအများကြီးရှိပြီသူတော်ကောင်းတို့ဘယ်နှခါများလဲငါကြိုက်တော့ဘူးလဲခင်းနေအောင်ပေါက်ဘူးလားခင်းနေအောင်လမ်းပြဖူးလားဒါဆိုရင်နိဒာမိစ္ဆာလေးဒီဘယ်နှမျိုးရှိရဲရဲဝန်မှုဖြစ်မယ်နိဒာမိစ္ဆာလေးဒီ၃မျိုးကဘာတွေပါလဲအာဂရိယာဒိဋ္ဌိနတ္တိကဒိဋ္ဌိအာယေတုကဒိဋ္ဌိဟုတ်ပြီနော်နိဒာမိစ္ဆာဒိဋ္ဌိ၃မျိုးသိသွားပြီလားသိပါပြီကဲအာဂရိယာဒိဋ္ဌိဒီအကြောင်းပဲသလားအကျိုးပဲသလားဟုတ်ပြီနတ္တိကဒိဋ္ဌိဒီအကြောင်းပဲသလားအကျိုးပဲသလားအာယေတုကဒိဋ္ဌိဒီဘယ်တရားတွေကိုပယ်ပါလဲကဲဒါဆိုမှတ်လို့ကောင်းတော့အောင်လိုက်ဆိုကြည့်ရအောင်အာဂိရိယကံပေနတ်ချိုပေနတ်သွဲအာဟိတုအာဂိရိယကံပေနတ်ချိုပေနတ်သွဲအာဟိတုအာဂိရိယကံပေနတ်ချိုပေမတွေအဟေတုမတွေအဟေတုရပြီလားဆိုကြည့်ရအောင်အာဂရိယကံပေလာချိုပေမတွေအဟေတုနောက်တစ်ချိန်နောက်တစ်ချိန်ရသွားပြီလားဒါဆိုအာကရိယာဒိဋ္ဌိဒီဘယ်တရားကိုပယ်တာပါလဲနတ္တိကဒိဋ္ဌိဒီဘယ်တရားကိုပယ်တာပါလဲအာဟိတုကဒိဋ္ဌိဒီဘယ်တရားကိုပယ်တာပါလဲဟော
ဒီမိစ္ဆာဒိဋ္ဌိ၃မျိုးကိုဘယ်တမာဒိဋ္ဌိကပယ်လိုက်တာပါလဲကမ္မတက္ကတာတမာဒိဋ္ဌိဒီနိဒာမိစ္ဆာဒိဋ္ဌိ၃မျိုးကိုဘယ်သူကပယ်ရှားပေးတာပါလဲဟုတ်ပြီနော်ကမ္မတက္ကတာတမာဒိဋ္ဌိဟုတ်ပြီလားရောရသွားပြီလားဒါဆိုရင်သူတော်ကားလို့ရင်ဟိုက်ကန်ကန်အကျိုးကိုမယုံကြည်ခြင်းမယုံကြည်လို့မို့မမိုက်ကြဘူးလားမိုက်ကြတာမိုက်ကြတယ်အဲ့လိုမိုက်တဲ့သူတွေရောလောကမှာမရှိဘူးလားရှိလားဖေအောင်မိတလို့မျိုးသူများလည်လီးတယ်ဆိုရင်မင်းတို့ပြန်ခံရမယ်နော်မပြောဘူးလားပြောလားအကျိုးတရားလေးကိုမပြောပြဘူးလားပြောပြတာပြောတဲ့အခါကျတော့မိသားလေးလာမပြောနဲ့နော်ဒီအရင်ကတော့ယူမရှိဘူးဆိုတဲ့เนาะအကျိုးကိုပယ်တာရောမရှိဘူးလားဒါဆိုရင်ဒီအကြောင်းအကျိုးကိုပယ်ခြင်းဆိုတဲ့ဒီဒိဋ္ဌိတွေရှိတဲ့အတွက်ကြောင့်မို့ကံကံရဲ့အကျိုးကိုပယ်တဲ့ဒိဋ္ဌိတွေရှိလို့မမိုက်ဘူးလားမိုက်လားအဲ့တော့မိုက်တာဒီဟောယုတ်တရားနံတရားတွေကိုတိလို့လားမတိလို့လားဒါဆိုရင်မိုက်လို့မမိုက်ဘူးလားကံကံအကျိုးကိုပယ်ခြင်းကြောင့်မိုက်သွားပြီယုတ်တရားနံတရားကိုမတိခြင်းကြောင့်ကံသွားပြီအဲ့တော့မိုက်ကံတဲ့သူတွေလောကမှာမရှိဘူးလားရှိလားကဲသူတို့အားလုံးတွေအဲ့ဒီเนาะဒီနိဒာမိစ္ဆာဒိဋ္ဌိ၃မျိုးကိုပယ်လိုက်တဲ့ကမ္မတက္ကတာသမာဓိဋ္ဌိဉာဏ်ရပြီဆိုတော့เนาะမိုက်ပါဦးမလားဗျာမှတ်ထားမယ်เนาะဒီကမ္မတက္ကတာသမာဓိဋ္ဌိဉာဏ်နဲ့ကိန်းတဲ့ဗုဒ္ဓဘာသာစစ်စစ်တွေဟာတဲ့ဗျမဇုတရား၄ပါးကိန်းရတယ်ဗျမဇုတရားဘယ်နှပါးကိန်းရပါလဲဗျမဇုတရား၄ပါးကမေတ္တာကရုဏာမုဒိတာဥပေက္ခာဟုတ်ပြီလားဗြဟ္မဇုတ်တရားမနှပါရှိဘုသူတွေမြန်မာလေးမေတ္တာကရုဏာမုဒိတာဥပေက္ခာဒီဗြဟ္မဇုတ်တရားလေးပါကိမ့်မတာလေးကမ္မတက္ကတာတမာဒိဋ္ဌိဉာဏ်နဲ့ပြည့်စုံတဲ့ဗုဒ္ဓဘာသာမျိုးစင်းမျိုးစင်းဖြစ်စစ်ဖြစ်တယ်တဲ့ဒီတရားမကိမ့်ဘူးဆိုရင်ကမ္မတက္ကတာတမာဒိဋ္ဌိတောင်ဖြစ်နိုင်ပါမလားဖြစ်နိုင်ပါဘူးဘုရားအဟောတော်ကဲကောင်းပြီရှင်များဒီမေတ္တာကရုဏာမုဒိတာဥပေက္ခာဆိုတဲ့ဗြဟ္မဇုတ်တရားလေးပါဘယ်တရားလေးမှသွားသုံးပါတော့လောကမှာလူလေးမျိုးလေးစားမရှိတာရှိတာဟောမြစ်တာလေသူတော်ကောင်းတို့ဒန်းတူလူလေးတွေမရှိလားရှိတာစီးပွားအဖြစ်လေဒန်းတူလူမှုရေးတော့အဆင့်တန်းအဖြစ်လေဒန်းတူမရှိလားရှိတာသီလစောင့်ထိုင်ခြင်းအဖြစ်လေဒန်းတူတဲ့သူတွေမရှိလားရှိတာဒါဆိုရင်ဒီတော့ဒန်းတူတဲ့သူတွေကိုတော့ဘာတရားထားရမှာပါလဲမိမိနဲ့ဒန်းတူတဲ့သူတွေကိုဘာတရားထားရမှာပါလဲဟုတ်ပြီနော်ထားနိုင်ရပြီလားပြည့်ရင်မျက်စောင်းထိုးကြလားထိုးကြတယ်နော်ပြတ်လိုက်မျက်စောင်းထိုးရင်ကဗုဒ္ဓဘာသာမျိုးစုံမျိုးစုံစစ်စစ်မဖြစ်သေးဘူးဟုတ်ပြီလားဟုတ်ပြီလားကဲနောက်တစ်ခါပါလာပြီးတော့ဂယုဏမလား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 ဒါဆိုရင်ဂယုဏဘယ်နေရာမှာသွားသုံးပါလဲကိုအောင်နေကြတဲ့သူတွေမရှိလားရှိလားဘုံအားဖြင့်တော်လည်းကောင်းနော်စီးစိမ်အားဖြင့်တော်လည်းကောင်းရုပ်ကြီးအားဖြင့်တော်လည်းကောင်းအစင်အားဖြင့်တော်လည်းကောင်းနေကြတဲ့သူတွေမရှိလားရှိလားကိုတဲ့တော့အစ်စ်နေကြတဲ့သူတွေဆိုရင်ဗာတရားထားရမှာပါလေထားနိုင်ကြပြီလားသိကြလားဘယုနာတရားမထားနိုင်ဘူးဆိုရင်ငါဗုဒ္ဓဘာသာမျိုးစင်မျိုးစင်စစ်စစ်မဖြစ်သေးဘူးလို့ဆုံးဖြတ်ချက်မချနိုင်ဘူးလားချနိုင်လားဟောနောက်ကဗာတရားလာပြီတော့မူဒီကကိုတဲ့သားရင်နာလို့ကြမှာလားအတော့ကိုတဲ့သားရင်မနာလို့ကြမှာလားမူဒီတာပွားကြမှာလားသိကြလားသိကြတယ်เนาะဒါဆိုကိုယ့်ရဲ့မြင့်မြတ်တဲ့သူကိုဗာတရားခါမှာပါလေဟောနောက်ကဥပိ္ခာတရားမလာလားလာလားဥပိ္ခာဆိုတာကကိုယ့်ရဲ့ကိုချစ်တဲ့သူဆိုရင်လောဘမဖြစ်ရဘူးဟုတ်တယ်เนาะကိုမုန်းတဲ့သူဆိုလည်းဒေါသမဖြစ်အောင်ဗာတရားခါရမှာပါလေဟုတ်ပြီဘယ်သူစီမှာခါရမလဲကိုယ့်ရန်သူဆိုတာမရှိလားရှိလားကိုယ့်ရန်သူကိုဘယ်လိုတရားခါရပြီမှာလို့ဥပိ္ခာတရားခါရမှာเนาะဒါဆိုဒီပြင်မဲ့ဆိုတရားလေးပါကဘယ်သူတွေပါလဲဟုတ်ပြီမေတ္တာတရားတွေဘယ်သူစီမားထားရမှာပါလဲဘယ်သူစီမားထားရမှာပါလဲမိမိနေတန်ဒီကဲနောက်တစ်ခါဂယုဏဘယ်သူစီမားထားမှာပါလဲနောက်တစ်ခါမုဒိတာကြတော့တော့ကဲဥပိ္ပခာကြတော့တော့ဥပိ္ပခာကြတော့ကောကိုရန်သူဘုသူစီမှာထားမှာပါလေထားနိုင်ကြပြီလားဒါဆိုဒီပြေမစိုးတရားလေးပါကိမ့်မှလာနေဗာတမာဒိဋ္ဌိနဲ့ပြည့်စုံတာပါလေပြည့်စုံကြပြီလားသိကြလားသိကြတယ်နော်ကဲကောင်းပြီအဲ့ဒါဆိုရင်
ဒီလိုမျိုးတော့တစ္ဆာမသိတဲ့ဝိဇ္ဇာရှိခြင်းကြောင့်ပြုပြင်မှုတင်ခါရအထုတ်ခြင်းကြောင့်ခန္ဓာ၅ပါးယုံနာတရားအကျိုးမပေးဘူးလားအကျိုးပေးလားမနေ့က30ပုံလားလို့ခန္ဓာရှင်းပြမရှင်းပြလားရှင်းပြလားသူတော်ကောင်းတို့ဦးစင်းတို့တွေလည်း30ပုံလားလို့မှမပါအောင်လားပါလားဒါဖြင့်30ပုံလားလို့မှပါတဲ့သူတော်ကောင်းတို့ဦးစင်းတို့ရဲ့ခန္ဓာကိုဖြစ်စေတဲ့လက်တယ်အကြောင်းမှနေကြတယ်ဘယ်သူတွေပါလဲအဝိဇ္ဇာနဲ့တင်ခါရကောင်းပြီသူတော်ကောင်းတို့ဦးစင်းတို့တွေဒီလူပုံလူဝမှာလူလားမြောက်ပြီးတော့လူလားမဖြစ်ဘူးလားလူဖြစ်ပြီလားဟုတ်ပြီနော်လူဒါဆိုရင်မေးမယ်လူခန္ဓာကြီးသူကတိခန္ဓာလားဒုက္ကတိခန္ဓာလားရှင်ရဲ့တမုံဖြစ်သူကတိခန္ဓာလားဒုက္ကတိခန္ဓာလားဘာကြောင့်သူကတိခေါ်တာပါလဲဘာကြောင့်သူကတိခေါ်တာပါလဲရွှေဘုံမှာလည်းပြောခဲ့ပြီမန္တလေးမှာလည်းပြောခဲ့ပြီမနစ်ကစကံပွဲတုန်းကလည်းပြောခဲ့ပြီရှင်းသွားတာပဲလားဟင်မှတ်မယ်နော်အလုံးမှတ်မယ်နော်အလုံးမှတ်မယ်နော်ကုသိုလ်အကျိုးပေးဖို့ရတာလို့ဘာပါလဲဘာဖြစ်ကုသိုလ်အကျိုးပေးဖို့တာတာဒီသူကတိလားဒုက္ကတိလားဒါဆိုရင်သူတော်ကောင်းတို့ဦးစင်းတို့တွေမှတ်ထားရမှာကလောကီကုသိုလ်မှန်သမျှဒီနေရာမရွေးဘူးလားနေရရွေးလားမရွေးလားရွေးတာပေါ့ဒုက္ခတိခန္ဓာသွားဖြစ်နေကြည့်လေကုသိုလ်အကျိုးပေးခွင့်တာပါအောင်မလားဒါဆိုရင်လောကီကုသိုလ်မှန်သမျှဒီနေရမရွေးဘူးလားအချိန်ကောင်းမရွေးဘူးလားဒါဆိုရင်ဒီကုသိုလ်ဒီအားကိုးစရာဖြစ်တတ်ပါမလားဗျာမဖြစ်တတ်ဘူးသူတော်ကောင်းတို့ဦးစင်းတို့တွေအခုတော့ယူနေကြတယ်လောကုတ္တရာကုသိုလ်ဒီအခုချက်ချင်းပွားအခုချက်ချင်းအကျိုးကျေးဇူးတွေမရဘူးလားရတာအကာလီကောလီဟုတ်လားမဟုတ်လားသာဆိုရင်လောကီကုသိုလ်နဲ့လောကုတ္တရာကုသိုလ်သူတော်ကောင်းတို့ဘယ်အောင်ခြိုက်ကြလဲ။ဘယ်ကုသိုလ်ခြိုက်ကြလဲ။တရားလား။အဲ့ဒါဆိုတရားထိုင်တဲ့ချိန်ကျရင်ငှိုက်ကြမှာလား။ဟမ်ဘောဆရာတော်ဘလောက်ကြည့်ကြည့်သူ့ဟာသူကြည့်တာပဲလေငါတို့တော့ငှိုက်ကောင်းတာပဲ။ဟုတ်လား။အဲ့ဆိုငှိုက်နေမယ်ဆိုရင်လောကီကုသိုလ်ယူရတာလောကုတ္တရာယူရတာလား။တစ်ခုမှမရဘူး။ဟုတ်လား။ဘာရရဲ့လဲ။ပါမရဟုတ်လားမဟုတ်လားနိုင်တာဒီတခြားလားချိနာမိတ်တာလားချိနာမိတ်တာဒီကိလေသာတရားလားမဟုတ်ကောင်းတဲ့တရားလားကိလေသာရဲ့အစွမ်းတတ္တိကိုမမိကြလားကိလေသာအစွမ်းတတ္တိမမိကြလားချက်ချင်းတန်တူပါကိလေသာတရားရဲ့အစွမ်းတတ္တိဘယ်လိုမျိုးရှိဘာတွေပါလဲရှင်းနေတာပဲအလုံးလိုက်ဆိုအလုံးခေါင်းစီလေးတတ်လိုက်မယ်နော်ပေးညီစီလောင်းတူတော်ဟုတ်ပြီလားအလုံးလိုက်ဆိုကြည့်အောင်ပေးညီစီလောင်းတူတော်ဟုတ်ပြီလားဒါဆိုရင်ဒီအစင်တိုင်းလေးဆိုနိုင်မလားကဲပေးနဲ့ပင်မစေရတဲ့တရားညီနောင်သူတော်ဒါပဲဆရာမပြမျိုးလို့ကြားဟုတ်ပြီလားအဲ့ဒီကိလေသာတရားဒီသူတော်ကောင်းတို့ကိုမဖင်မန်းစေဘူးလားဖင်မန်းစေလားဖင်မန်းစေတာဘောငိုက်တာလည်းဒီပဲနဲ့ချိနာမိတာကိလေသာနှိမ့်ဆက်ပြီလေအချိန်ကမပြည့်နိုင်တော့ဘူးဟုတ်လားရည်စက်ပဲများချချင်တာလို့အောက်ဖဲများဆင်းရင်တာမဖြစ်ဘူးလားဖြစ်လားပင်မနာဘောမမြင်တော့ဘူးလားညင်တော့လားမမြင်ပါဘူးအိမ်ငိုက်တဲ့သူကိုကြည့်ကြည့်လိုက်အိမ်ငိုက်တဲ့သူနဲ့အိမ်မငိုက်တဲ့သူဘယ်သူပဲရုပ်ကလေးကကြည့်နေလဲသိကြတယ်နော်ဒါဆိုရင်လောကီကုသိုလ်နဲ့လောကုတ္တရာကုသိုလ်ဘယ်ဟာကိုအပြည့်ပြည့်ယူမှာလဲသိကြတယ်နော်အတန်ချက်ချင်းတူပါဘူးဟုတ်ပြီလားကဲကောင်းပြီသူတော်ကောင်းတို့ဦးစင်းတို့ရတာလေခန္ဓာလေးဒုက္ခတိခန္ဓာလားဒုက္ခတိခန္ဓာလားဒါဆိုရင်ဒုက္ခတိခန္ဓာဘာကြောင့်ခေါ်ပါလဲကုသိုလ်အကျိုးပေးခွင့်တာလို့ဘာကြောင့်ဒုက္ခတိခန္ဓာခေါ်ပါလဲဟုတ်လားမဟုတ်လားကဲသူတော်ကောင်းတို့ဒါနတွေပြုမယ်ဆိုရောမပြုနိုင်ဘူးလားပြုနိုင်လားသီလတွေစောင့်တည်မယ်ဆိုရောအစဉ်တိုင်းရှိသလားစောင့်တည်လို့မရအောင်လားစောင့်တည်ရလားကဲအခုသမထဝါဘာဝနာဝိပဿနာကုသိုလ်တွေပွားများမယ်ဆိုတော့ပွားများလို့မရအောင်လားရလားဒါကြောင့်မို့ကုသိုလ်အကျိုးပေးခွင့်တာလားဒုက္ခတိလားဒုက္ခတိလား
ာဆိုရင်ဒုက္ခတိခန္ဓာကိုဖြစ်စေတာဒီကုသိုလ်ကဖြစ်စေသလားအကုသိုလ်ကဖြစ်စေသလားဟုတ်တယ်เนาะသူတော်ကောင်းတို့ဥစဉ်တို့တွေဒီလူနေပြီးတော့တိတ်ကာလာတော့ကဒါနတွေမပြုခဲ့ပါဘဲနဲ့ဒုက္ခတိခန္ဓာရနိုင်ပါမလားတိလာတွေမစောက်တည်ပါဘဲနဲ့အခုတော့တရားဘာဝနာတွေကိုနာကြားနိုင်ပါမလားတိလာတွေမှာမခိုင်မြဲခဲ့ဘူးဆိုမမြန်သေးဘူးလေဟုတ်လားတိလာတွေရောမစောက်တည်ခဲ့ဘူးလားစောက်တည်ခဲ့လားကဲတပ္ပထာတွေရောမပွားများခဲ့ဘူးလားပွားများခဲ့လားညာအခုလိုဆယ်ရက်စကားမှာတရားဘာဝနာလာပြီးတော့အာမထုတ်လားအာထုတ်လားဒါဆိုရင်အကျိုးမေးကိုကြည်ကျင်ရပြီးအကြောင်းမှန်ကိုညံမဝင်နိုင်ဘူးလားညာဝင်နိုင်လားကဲညာဝင်နိုင်ပြီလေသူတို့ကောင်းတဲ့လုပ်ခဲ့တဲ့ဦးဇင်းတို့လုပ်ခဲ့တဲ့ကုသိုလ်တွေဒီဓမ္မတခန္ဓာအပြင်လုပ်ခဲ့တာဟုတ်ရဲ့လားဗျာအနည်းဆုံးကမ္ဘာတရားကမ္ဘာတစ်ထောင်ပါရမီမဖြည့်ခဲ့ရအောင်လားဖြည့်ခဲ့ရတာဖြည့်ခဲ့ရင်တော့ဒုက္ခတိခန္ဓာမရမလားရလားအဲ့ဒီဒုက္ခတိခန္ဓာထဲမှာလည်းအခုလောလောဆယ်ဒုက္ခတရားမှာမကြုံလားကြုံလားကဲဟောလူဘောလူဘောမှာလူလားမြောက်ပြီးတော့ဘုရားဘာလို့ဒုလိုဘောဆိုတဲ့အတိုင်းပဲเนาะပွင့်နိုင်ခဲ့လေဘုရားသာသနာမှာလာပြီးတော့လူလာပြည့်ရတာလေကုသိုလ်အကြောင်းကောင်းလို့လားမကောင်းလို့လားလောကမှာဘုရားပွင့်မှုမခဲခြင်းဘူးလားခဲခြင်းလားဟုတ်ပြီဒါဆိုရင်ဘုရားဘာလားဒုလိုဘောဆိုတဲ့ဒုလိုဘောတရားနဲ့ကြုံနေရတဲ့သူတော်ကောင်းတို့ဥစဉ်တို့တွေကုသိုလ်တွေပြုခဲ့သလားအကုသိုလ်တွေပြုခဲ့သလားဟုတ်ပြီကဲဘုရားသာသနာအတွင်းမှာเนาะလူလာမြောက်ပြီးတော့လူလာပြည့်နေတာလေကုသိုလ်အကြောင်းကောင်းလို့လားမကောင်းလို့လားကောင်းလို့လားမကောင်းလို့လားကဲကုသိုလ်အကြောင်းကောင်းရင်းကြောင့်လေလူပုံလူဘဝမှာလူလားမြောက်ပြီးတော့လူလားမဖြစ်ဘူးလားကဲအခုတော့ကြည့်စမ်းဖရာတရားတန်လာမှာယုံကြည်ရေးဆိုတဲ့တရားတရားနဲ့လည်းမပြည့်စုံဘူးလားပြည့်စုံလားဒါပြင်ဒီလိုတရားဖရာတရားတန်လာမှာယုံကြည်ရေးဆိုတဲ့တရားတရားနဲ့ပြည့်စုံနေတာဒီနဲ့ကုသိုလ်အကြောင်းကောင်းလို့လားမကောင်းလို့လားကောင်းလို့ဟုတ်လားမဟုတ်လားမကောင်းဘူးဆိုရင်တော့ကောင်းလို့လို့ဘုရားတရားနာနေမှာမဟုတ်ဘူးမကြံအကဲဖို့အတွက်မပြည့်စုံလားပြည့်စုံပါလားပြည့်စုံပါပါသူတော်ကောင်းတို့တော့ပြည့်စုံကြလားပြည့်စုံပါပါသိကြတယ်နော်မကြံနာနီးမှပြန်သွားတဲ့ဟာတဝက်နီးပါရှိတယ်တဲ့ဟုတ်လားသူတော်ကောင်းတို့ပြည့်စုံကြလားမပြည့်စုံဘူးလားပြည့်စုံပါပါကြံကဲတာကကြိုက်သလောက်ကဲကောင်းကျိုးရလားဆိုးကျိုးရလားပြည့်စုံပါပါမျိုးသမီးလေးတွေဆိုလဲနမချင်းမဆာနာအပြောမခံရအောင်လားပြောခံရအောင်နော်နမချင်းမဆာနာအဆက်ဆံမခံရအောင်လားဆက်ဆံခံရအောင်အဲ့ဒါတော့ကောင်းလားမကောင်းဘူးလားကဲအမျိုးသားတွေကြတော့ရဲ့မူးပြီးတော့မှရံဖြစ်ကြမယ်ဆိုရောကိုကတွေ့လိုက်ရတော့ကောင်းရဲ့လားကိုကခံရတော့ကောင်းလားဒါဆိုရင်ကြံခဲ့တာဟာကောင်းသလားမကောင်းဘူးလားအဲ့လိုအကြောင်းကျိုးလေးတော့တည်သွားပြီလားတည်သွားတဲ့အခါကျတော့သူတို့ကောင်းတို့တွေဟောဘုရားတရားတန်ကမှယုံကြည်ခြင်းဆိုတဲ့သဒ္ဓါတရားနဲ့ပြည့်စုံနေတာကိုတသက်မထူလားထူနေပြီလားဒါဆိုရင်သူတို့သဒ္ဓါတရားနဲ့ပြည့်စုံခဲ့တာလေကုသိုလ်အကြောင်းကောင်းရဲ့လို့လားမကောင်းရဲ့လို့လားနောက်တစ်ခါဒီဒုက္ခတွေကလည်းကလုံယောက်ချင်းတယ်ဆိုတော့ပပ္ပစီတာအဖြစ်ကိုမရအရမယူရအောင်လားယူရပြီလားဖြစ်နေတာတွေကတွံ့ယောက်ချင်းတဲ့သူကိုပပ္ပစီတာလို့မခေါ်ဘူးလားခေါ်လားနောက်တစ်ခါကုသိုလ်တွေကိုတော့အကုသိုလ်တရားတွေကိုမောင်းထုတ်တတ်လို့လည်းပပ္ပစီတာမခေါ်ဘူးလားခေါ်လားဘယ်တော့ကောင်းလို့လဲအကုသိုလ်တရားတွေကိုမောင်းမထုတ်ဘူးလားမောင်းထုတ်လားမောင်းထုတ်တာဘောမနဲ့အစိုးရဆိုကဲကြည့်စမ်းနောက်တော့ဦးဇင်းတစ်ပါးကနေဒီမှာသူတော်ကောင်းတို့ပရိက္ခာမပြုတ်ပေးဘူးလားပြုတ်ပေးလားပြုတ်ပါဘူးပြည့်ရှစ်ပါးဒီကမယူရဘူးလားမယူပါဘူးတရားတွေမထိုင်ကြဘူးလားမယူပါဘူးတရားတွေမနာဘူးလားမနာပါဘူးကြည်စံအကုသိုလ်တရားတွေကိုမောင်းမထုတ်ဘူးလားမောင်းထုတ်လားမောင်းပါဘူးလောကုတ္တရအကုသိုလ်တွေကိုမယူရဘူးလားယူကြလားမယူပါဘူးဒီလိုပုံကိုယ်တွေပပ္ပစိတဘာဝဒုံလဘနဲ့ကြုံနေတယ်လို့ပြောရင်မှန်သလားမှားသလားမှန်ပါဘူးဒါဆိုဒီလိုပပ္ပစိတဘာဝဒုံလဘနဲ့ပြည့်စုံရတာလေကုသိုလ်အကြောင်းကောင်းလို့လားမကောင်းလို့လားမကောင်းပါဘူးကောင်းရလို့ဟောနောက်တစ်ခါတရမသဝနာအတိတုံလပန်းတဲ့ခေါရီခန္ဓာထဲမှာရှိတဲ့အရှိတရားတွေကိုလက်ညှိုးထိုးပြနေတယ်ညာမိမောင်းထိုးပြတဲ့เนาะအိုနာတွေကိုမုံမုံနေအောင်ခေါ်တဲ့တရားတွေကိုငြင်းငြင်းရှင်းရှင်းနဲ့နားထောင်နိုင်တာဒီလေเนาะတရမသဝနာအတိတုံလပန်းဆိုတဲ့ဒုံဘာတရားနဲ့မကြုံဘူးလားကြုံနေပြီလားဒါဆိုရင်သစ္စာတရားကိုနားကြားနိုင်တဲ့သူတော်ကောင်းတို့တွေဒီတရမသဝနာအတိတုံလပန်းနဲ့ကြုံနေရတာဒီလေကုသိုလ်အကြောင်းကောင်းလဲလို့လားမကောင်းလဲလို့လားကြည့်စမ်းဒုံဘာတရားဘယ်နှပါကြုံသွားပြီတော့အဲ့လိုဘုရားသာသနာနဲ့ကြုံရတာလည်းကုသိုလ်အကြောင်းကောင်းလို့ဟုတ်ပြီနော်ဘုရားသာသနာတွင်မှလူလာဖြစ်ရတာလည်းကုသိုလ်အကြောင်းကောင်းလို့ပြီးရင်ဘုရားတရားတန်ခါမှာယုံကြည်ခြင်းဆိုတဲ့သရတရားနဲ့ပြည့်စုံလာပြီလေကုသိုလ်အကြောင်းကောင်းလို့ဟုတ်တယ်နော်ဟောနောက်တစ်ခါပပ္ပစိတဘာဝဒုံလဘနဲ့ဖြစ်ဒုံလဘဖြစ်ကိုရနေကြတာလည်းကုသိုလ်အကြောင်းကောင်းလို့သစ္စာတရားကိုနာကြားနိုင်တာလည်းကုသိုလ်အကြောင်းကောင်းတယ်လို့ဟုတ်ပြီလားဒါဆိုမကောင်းလားကောင်းလားဘလို့ကောင်းတယ်လေဟောဒီဒုံဘာတရား၅ပါးနဲ့ချိန်ထိုးလိုက်ရင်သူတော်ကောင်းတို့ဥစဉ်တို့ရတာတဲ့သူပတိခန္ဓာလေးအကောင်းလို့မဆုံနိုင်ဘူးလားဆုံနိုင်လားဒါဆိုရင်ရတာတဲ့ခန္ဓာအကျိုးပေးကိုကြည့်ကြရမယ်အကြောင်းမှန်ကိုညံဝင်လိုက်တဲ့အခါကျတော့အကောင်းတွေလုတ်ခဲ့သလားမလုတ်ခဲ့ဘူးလား
လုပ်ခဲ့တယ်တို့တော့ညာလဲဘလောက်ကောင်းအောင်ပဲလုပ်ခဲ့လုပ်ခဲ့ဒီလိုမျိုးဓမ္မတရားတွေဘလောက်ကြီးပဲကြုံကြုံသူ့ကိုအုပ်ချုပ်တဲ့တရားသည်เนาะမက်တရားကအုပ်ချုပ်ခဲ့သလားကိလေသာတရားကအုပ်ချုပ်ခဲ့သလားလို့မေးမယ်ဆိုရင်အဝိဇ္ဇာဒီကိလေသာတရားဟုတ်လားမဟုတ်လားမောဟဒီအဝိဇ္ဇာဘောဟုတ်တယ်เนาะအဲ့ဒါမောဟဒီကိလေသာတရားဟုတ်လားမဟုတ်လားကိလေသာရဲ့အစွမ်းတတိကဘယ်နှမျိုးရှိပါလဲဘယ်နှမျိုးရှိပါလဲကိလေသာအစွမ်းတတိ၅မျိုးကဘာတွေပါလဲကြည့်စားအဲ့လိုအစွမ်းတတိ၅မျိုးနဲ့ပြည့်စုံတဲ့အဝိဇ္ဇာဆိုတဲ့ကိလေသာအုပ်ချုပ်တဲ့အုပ်ချုပ်မှုတွေဒီတော့ကောင်းလို့တွေကုသိုလ်တွေပြည့်ပဲ့မလားပြည့်ပဲ့လားပြည့်ပဲ့တဲ့အခါကျတော့ဒုက္ခတိခံလာတော့မရဘူးလားရလားတို့တော့ခေါင်းဆောင်ကတော့စင်ကြယ်တဲ့ခေါင်းဆောင်ဖြစ်ခဲ့သလားမစင်ကြယ်ခဲ့တဲ့ခေါင်းဆောင်တွေဖြစ်ခဲ့သလားမစင်ကြယ်တဲ့ခေါင်းဆောင်ဖြစ်တဲ့အခါကျတော့ကောင်းလို့ဥစဉ်လို့ရလာတဲ့ခန္ဓာဒုက္ခတိခံလာလို့ဆိုညာတော့လေခန္ဓာမှန်ရဲ့ဇာတိမှာမမွေးဘူးလားပြည့်စရာမှာမဟုတ်ဘူးလားဟုတ်ပါဘူးအပြည့်ဇာတိမှာမနာဘူးလားဟုတ်ပါဘူးပြည့်မရဏမှာတရားမာလားတရားမာလားကြည်စံတကယ်တော့အစ်စ်ကောင်းမကောင်းခွဲခြားစိတ်ပြလိုက်တော့အကောင်းတွေ့ရသလားမကောင်းတာတွေတွေ့ရသလားဟုတ်လားမဟုတ်လားဟောဒီအဝိဇ္ဇာအကြောင်းမကောင်းလို့ဘယ်လိုကောင်းလို့ဟောဒီဇာတိဒုက္ခကိုခံရတဲ့အချိန်စင်ရဲသလားချမ်းသာသလားသတိဒုက္ခရတယ်အမိဘဝနဲ့ကဘယ်နှရက်ဘယ်နှရက်နေကြရအတိလေ6လကျော်10လအတိကျပြောမယ်ဆိုရင်190နဲ့4ရက်ဟုတ်လားမဟုတ်လားဘုဟုတ္တဖြစ်ပေါ့ဟုတ်ပြီနော်ဘယ်နှရက်နေရပါလဲ194ရက်လေးကိုအနည်းငယ်တွက်ကြည့်ရအောင်မှတ်နိုင်ဦးမလားဇာတော့ဒီဦးစင်းလေးပြင်မမတက်ရအောင်ဖြစ်သွားမယ်နော်ကြည်စားကမတကတာတမာလေးကြီးလည်းမှတ်ခိုင်းပြီနိဒာမိစ္ဆာလေးဒီသုံးပါးနဲ့မှတ်ခိုင်းပြီကိလေသာအစွမ်းတတိ၅မျိုးနဲ့မှတ်ခိုင်းပြီအခု195ရက်ကိုလည်းထပ်ပြီးတော့မှတ်ခိုင်းရင်တော့တော်ကောင်းလို့နှလုံးသွင်းမမားကြနဲ့နော်ကိုတော့ရူးရူးတက်တယ်သိပါတယ်ကိုတော့ဟုတ်ပြီလားအဲ့လိုနှလုံးသွင်းမမားကြနဲ့နော်မှားပါလားမှားပါလားပြီးတော့ကြာမှာဦးစင်းကိုကြိုက်တယ်လို့ဆွဆွဲပေါ့နော်ရသွားတဲ့အတိတရားလေးပေါ့မမူတည်ပြီးတော့အတုံးချကြည့်လိုက်အတုံးချလို့အတုံးမတည့်ဘူးဆိုကြည့်စမ်းနဝါလေးပဲရှိသေးတို့ပညာပြတော့တော့ဒုက္ခရောက်ပြီစိုက်တယ်လို့ဆွဆွဲလို့ရတယ်နော်တုံးကြည့်လိုက်အတုံးချလို့မှအတုံးမတက်ဘူးဆိုဆွဆွဲလိုက်ဟုတ်လားအတုံးတက်ရင်တော့ဘာလုပ်ရမှာလဲကျင့်သုံးကြပါကျင့်သုံးကြဟုတ်ပြီလားကဲအဲ့ဒါဆို194ရက်ကိုတွက်မယ်နော်ပထမဦးဆုံးကကလလရည်ကြီးရုပ်က5ရက်တဲ့ဟုတ်ပြီလားကလလရည်ကြီးရုပ်ဘယ်နှရက်မှတ်မယ်နော်ကလလရည်ကြီးရုပ်ကဘယ်နှရက်အဲ့ဒီကလလာရည်ရုပ်9ရက်ပြီးတဲ့ခါကျတော့အမြက်ကလေးက9ရက်ဘယ်နှရက်ပါလဲကလလာရည်ကြီးရုပ်ပြီးတော့ဘာဖြစ်ပါလဲအမြက်ကဘယ်နှရက်ဟောနောက်ပြီးတဲ့ခါကျတော့အသားပြုတ်လို့နေเนาะအသားပြုတ်လို့နေက9ရက်ဟုတ်ပြီလားအသားပြုတ်လို့နေကဘယ်နှရက်ဘယ်နှမျိုးရသွားပြီလဲ3မျိုးကဘယ်လိုပါလဲကလလာရည်ကြီးရုပ်အမြက်အသားပြောပြောလေးဟုတ်ပြီနော်ဟောနောက်တစ်ခါမမခဲခဲလေးမမချောချောလေးဖြစ်သွားဟုတ်တယ်နော်မမချောချောလေးက9ရက်မမချောချောလေးကဘယ်နှရက်အဲ့မမချောချောလေး9ရက်ကျော်လာတဲ့ပြန်နဲ့ခက်မ5ပြားနော်ခေါင်းလက်နှစ်ဖက်ခြေနှစ်ဖက်အဲ့ဒါခက်မ5ပြားလို့ခေါ်လားခက်မ5ပြားက9ရက်ဘယ်နှရက်ရသွားတော့5မျိုးဘယ်နှမျိုးရသွားပြီလို့5မျိုးကပါတယ်နော်ကလလာရည်ကြီးရည်ကြီးအမျိုးအသားပြောပြောအတ္တမခက်မ5ပြားရမလားပြန်ပြောကြည့်ရအောင်ကဲကြည့်စမ်းတကန်တာတကန်တာမှာဘယ်နှရက်စီချာတော့95လီ35ပြီးတော့ရင့်ကျက်ကာလနောက်ထပ်35ရက်တဲ့ရင့်ကျက်ကာလကဘယ်နှရက်ပါမလဲ35ကို35နဲ့ပေါင်းလိုက်တော့ဘယ်လောက်ဖြစ်အဲ့ဒီရက်ပေါင်း80ကျော်လာတဲ့ဒီပိုင်းနဲ့တဲ့ဟောမျက်စိဒီရက်ပေါင်း80ဒီမှာမျက်စိတွေပါလေဘာမှမပေါ်သေးဘူးနော်အဲ့ဒီရက်ပေါင်း80ကျော်မှစကုပ္ပတာကသောတာပတာကကာနာပတာကဇိဝပတာကဒီမျိုးပြန်ပေါ်လာရတယ်အဲ့ဒါက9ရက်ဘယ်လောက်ဖြစ်သွားပြီတော့
ဒီဘက်က35ရေရင့်ချက်ကာလက35ရေရက်ပေါင်း80ရက်ပေါင်း80ကျော်လုံးမှာ9ရက်တွင်းမှာမျက်စိနာနှခလျာလေးမျိုးထွက်လာလားထွက်လာလားဒါဆိုရင်ဗတိရက်ရှိသွားပြီတော့89ရက်မှတ်မယ်နော်အဲ့ဒီ89ရက်ပြီးပြီမျက်စိနာနှခလျာကိုစိတ်เนาะအာရဏ6ပါလုံးစုံသွားတာလေးတဲ့ရင့်ချက်ကာလကနောက်ထပ်130ဘယ်လောက်ပါလဲ130ရက်ပေါင်း130ဘယ်လောက်ဖြစ်သွားပြီတော့200 အဲ့ဒီချိန်ပြီးတော့ကြမှာဝေးဖို့အတွက်စတမ်းမှာဖြစ်ဘူးလားဖြစ်ဘူးလားအဲ့ချိန်ကျမှဇပင်းတို့ဝင်းရင်းလေးတို့ပေါက်တာက9ရက်ဘယ်လောက်ရပါ့မလို့ဟမ်ပြန်ပြောကြည့်အောင်ကလရရေကြီးကဘယ်နှစ်ရက်အမြုပ်ကဘယ်နှစ်ရက်အသားပြိုလေးကဘယ်နှစ်ရက်အတမာလေးကဘယ်နှစ်ရက်ငါးရာကခုနေငါလီရင့်ချက်ကာလက35ပါရပ်ပေါင်း90ကဲမျက်စိနားလည်းကောင်းနေရကိုပို့ပူလာကဘယ်လောက်ဖြစ်သွားပြီတော့နောက်တော့ရင့်ချက်ကာလကနေရနဲ့30နေရ80နဲ့ကိုကဲသမင်းနဲ့ငွင်းကြီးလေးတွေပေါက်လာတာက9ရက်နေရ90နဲ့9ရက်ဟာဒီဒုက္ခတွေဒီခြားလားဇာတိဒုက္ခပဲလားဇာတိဒုက္ခပြောကောင်းလို့နေမှတ်ထားရမှာကဇာတိဒုက္ခဆိုလို့တို့တွေเนาะဇရာဖြာတိမရဏဒီဇာတိတွေမှာအကုန်ပါတယ်လို့မမှတ်ရအောင်လားမှတ်ရမှာဟုတ်လားမဟုတ်လားခုနေရတော့မှသူကြည့်ပြင်းရတာလေဟုတ်လားစက္ကန့်လေးတွေမပြတ်ပါဘဲမိနစ်ပြတ်ဆိုတာဖြစ်ပါမလားမိနစ်ပြတ်မပြတ်ပါဘဲနာရီပြတ်ဆိုတာဖြစ်ပါမလားနာရီလေးတွေမှမပြတ်မပြတ်ပါဘဲရက်ဆိုတာဖြစ်ပြတ်နိုင်ပါမလားဒါဆိုရင်ဟောဒီကျွန်တော်ကလရရေကြီးခုနှစ်ရက်တွင်းမှာလဲဇာတိစရာဗျာတိမရဏမပေါလားပါလားမပေါလားပါလားဟောနောက်တစ်ခါအမြုပ်ထဲမှာရောခုနှစ်ရက်တဲ့ဇာတိစရာဗျာတိမရဏမပေါလားပါလားဟောနောက်တစ်ခါတော့အသားပြပြနေခုနှစ်ရက်သူ့မှာလဲဟောဇာတိစရာဗျာတိမရဏလေးချက်မပေါလားပါလားဟောနောက်တစ်ခါကြည့်ပါလာပြီတော့အတ္တမာလေးဟုတ်လားမဟုတ်လားဒီထဲမှာရောမပေါလားဟောခက်မငါးပြားမှာရောမပေါလားဒါကရင်းချက်ကလာ35ရက်တည်းပါလေမပါဘူးလားဟောနော်ဘာလို့မျက်စိနားနှာခေါင်းလေရနော်ဒီမှာလည်းမပါဘူးလားပါလားဒါကရင်းချက်ကလာ130မှာလည်းဒီဇာတိစရာဗျာတိမရဏမပါဘူးလားပါလားကြည်စားဟောနောက်တစ်ခါနောက်ဆုံးသပင်းနဲ့မူကြီးနေနေပေါက်တဲ့အချိန်ထိမပါဘူးလားပါလားပါတဲ့အခါကျတော့ကြည်ပေါ်ပြီးတော့ကားလို့ဒီဖြတ်တန်းလာဖြတ်တန်းနေရတဲ့ဟောဒီဇာတိ194ရက်လုံးမှာလည်းဒုက္ခတွေနဲ့တွေ့ကြုံရသလားဒုက္ခတွေနဲ့တွေ့ကြုံရသလားဒုက္ခနဲ့တွေ့ကြုံတာဘယ်လောက်ဒီဒုက္ခခံရသလဲ194ရက်ချမ်းသာတာနေခဲ့ရတာဟုတ်ရဲ့လားကဲသူတော်ကောင်းလို့ကြည့်ကြလေအခုကဲဓမ္မယုံမှာထားရတယ်လေးရောင်ရှိဘူးလားအနာသက်ကလည်းမကောင်းဘူးလားကဲညောင်းရင်ညာရင်ရွှေ့လို့မရဘူးလားနောက်ဆုံးကဒီတရားဝတ်ပြီးထပြန်သွားလို့မရဘူးလားကဲပြီးတော့သူတော်ကောင်းတို့ခေါင်းပေါ်မှာဘာညစ်ချင်းများရှိလဲအောက်ကထိုင်နေနေရမှာလည်းဘာညစ်ချင်းရှိလဲကဲအမိဝန်နေမှာဘယ်လိုနေရသလဲဟုတ်တယ်နော်စာသစ်စာကျဲအောက်ထဲဝန်းညာပုံနှံညီအောင်ချင်းမြောင်းမဲမိုက်မီဝန်တိုက်ဝဲဟုတ်ရဲ့လားနော်အမိရဲ့ခွင့်ရမတဲ့သူတဲ့အစာသစ်ကိုခေါင်းမပြည့်ဘူးလားအမိရဲ့အစာဟောင်းတဲ့သူတဲ့မဆင်ကျင်ကြီးကိုဖင်ခုမတိုင်ဘူးလားအဲ့ဆိုအနတ်တဲ့ခေါင်းမအောင်လားကဲနေရာကိုလည်းကြည့်လိုက်အောင်ချက်ချက်လွင်းလွင်းဟုတ်ရဲ့လားအမိရဲ့ကြောဘက်ကိုကြောဘူးလားအမိရဲ့ဝမ်းဘက်ကိုကြောလို့မပေးဘူးလားအမိရဲ့ကြောဘက်ကိုမျက်နှာလေးမမူဘူးလားနေတယ်အဲ့လိုမနေရဘူးလားနေရလားနေရတာဘယ်နှရက်နေရတော့190ရက်နေရမနေရဘူးလားနေရလားကြည့်ကြပေါ့ဗျာကဲအမိကစားလိုက်ပြီးမစင်ချင်တဲ့မိခင်နော်ငြိမ်သီးတွေပါလေစားလိုက်ရင်အူစီငရေတဲ့ကိုကြာရတယ်မတူလားတူလားတူတာပေါ့အသားကြီးတွေကလူးလူးဖက်ဖက်လေးတွေဟုတ်လားအဝိစိကမိမှုနဲ့တွေ့လို့ခပ်ပြေးလို့ရရလားအန်ကျိတ်ပြီးတော့မခံရဘူးလားကဲမိရတယ်ဒီမှာနွေရာသီပူလို့လို့ဆိုပြီးမှရေခဲရေတောက်လိုက်ရေလောကန်တွေ့ငရဲနဲ့ကြာတာမတူလားတူလားတူတာဗောလောကန်တွေ့ငရဲဆိုတာကြာလိုက်တာနဲ့တကယ်လည်းအသားရေနဲ့စအခုလို့ဆုတ်ပြတ်သွားပြီးတော့မှတခါလဲဆုတ်ငုံငုံငရဲနဲ့မချိန်ဘူးလားချိန်လားအဲ့လိုလောကန်တွေ့ငရဲပုံစံမျိုးတော့အပေါ်ကနေမှရေခဲရေတွေလောင်းချလိုက်တာဗောခံရတဲ့အချိန်ခပ်ပြေးလို့ရရလားဗျာဒါဆိုအမိဘွားလေးနဲ့မှနေရတာမဆင်းရဲဘူးလားဆင်းရဲလားကဲဆင်းရဲပြီးဘယ်လိုမျိုးဖြစ်နေခဲ့ရတာဘယ်နှစ်ရက်မ
290နဲ့လီရဲ့ဟုတ်ကဲ့နေနေလဲနေပြီးတော့ပြီးသွားပြီလားနေကြမစဦးဆောင်ချတာမေဝါတို့ရောက်တန်တော့ပေါ့မှာဆွဲလျောက်စင်ပြောင်းတန်တော်ရှိရှိပုံနေရည်ကပြန်တော့ကြလဲအစွာဒီဟန်ကြည့်ပြန်ဒုက္ခခံစားရသည်လက်ဆဇာတိမူရင်းကြီးတဲ့နော်ကိုလာကျော်294ရဲ့ကိုလာကျော်လို့ဆယ်လမွေးမွေးပွားရမယ့်အချိန်ကျတော့ကံမစလေးကမရလိုက်ဘူးလားရလိုက်ဘူးလားရလိုက်တဲ့အခါကျတော့သူတော်ကောင်းတို့အတေထားဟာချက်ချင်းမပြောင်းရအောင်လားပြောင်းရအောင်စောက်ထိုးဟုတ်တယ်နော်စောက်ထိုးမဖြစ်ဘူးလားဖြစ်လားဖြစ်ပြီးတော့လည်းကြိုင်နေတန်ကောင်းပေါက်လေးကိုဆင်ပြောင်းတို့တို့မတိုးရအောင်လားတိုးရလားတိုးပြီးပြီအပြင်လဲရောက်လာပြီချက်ချမ်းသာမှုရှိရလားဗျာအသားကမှနူးနူးလေးတွေဆိုရေလေးတွေချိုးကြအောင်လားရေချိုးပြီးတဲ့အခါကျတော့ရေခဲရေနဲ့တခါလေလက်ဖို့လက်ကြမ်းကြမ်းရေနဲ့ကပ်ပြီးတော့တင်မအောင်ရိုက်ဘူးလားရိုက်တာခံရတဲ့ဒုက္ခတွေမချိမဆန့်ခံရလို့អော်လိုက်ကြတာဘလို့អော်ခဲ့ကြတော့ဘလို့អော်လာပါလေဘလို့អော်ခဲ့ကြတာပါလေဘလို့អော်လာပါလေကိုကွားကိုမမေ့ကြနဲ့နော်ဘလို့អော်ခဲ့တာပါလေမသိမကြရအောင်ကြံပြောခုကြမှာအခုပြောအခုကြမှာရှက်ကြောကြောက်လို့ပြက်ကြောကြောက်လို့မလုပ်နဲ့နော်ဘလို့អော်ခဲ့တာပါလေဩဟုတ်တာပဲဥဝဲကိုမထွက်နိုင်ဘူးယောဂီပေါင်းတို့ကားလို့ရေးဒီလေးဝင်စောစောကပန်းတကာကြီးပြောရဲအဲ့တလုံးမထွက်နိုင်လေဟုတ်လားဘလို့လုံးမထွက်နိုင်ပါလဲအဲ့တလုံးမထွက်နိုင်နဲ့နောက်ပိုင်းမိမိကငါတို့ပြူစုစောင့်ရှောက်တော့မှလာဥဝဲလေးဖြစ်လာတာဒါဆိုရဟဒီဇာတိကိုဖြတ်တန်းရတဲ့ချိန်မဆင်းရဲဘူးလားဆင်းရဲလားဆင်းရဲပါဘူးဒီဇာတိဒုက္ခတွေဘမရှိပါလဲဒီဇာတိကိုမခံရတဲ့ခန္ဓာရေလို့ရှိကောင်းမှာမလားဒါဖြင့်ဒီဇာတိကိုခံရတဲ့ချိန်ဆင်းရဲလားချမ်းသာလားဆင်းရဲပါဘူးဒီဇာတိကိုခံရလို့ခန္ဓာဒုက္ခတိခန္ဓာကိုရဖို့အတွက်ကုသိုလ်တွေပြုခဲ့ရသလားပြင်မေးမယ်ဆိုရင်ဇာတိဒုက္ခကိုသိခဲ့လို့လားမသိခဲ့လို့လားဆင်းရဲပါဘူးဒါဖြင့်ဇာတိမိဒုက္ခကိုမသိခဲ့တာကဘယ်သူပါလဲအဲ့တော့သစ္စာမသိတဲ့ဝိဇာရှိခြင်းကြောင့်ပုံညာပြီးသင်္ခါရကိုပြုတယ်ပုံညာပြီးသင်္ခါရပြုခြင်းကြောင့်ပြုခန္ဓာရတယ်အတွင်းသားကဇာတိဒုက္ခမခံရဘူးလားခံရလားခံရပါဘူးဇာတိဒုက္ခပြီးသွားပြီတဲ့ပြီးပြီလားဆိုတော့ကောင်းလို့မလို့ဟောဇာတိဒုက္ခမခံရဘူးခံရလားခံရပါဘူးဇာတိဒုက္ခလည်းမရောဟောဇာတိဖြစ်ဒုက္ခမပါဘူးလားဟောဇာတိတော့ယုံရင်ဒုက္ခမပါဘူးလားဟောဗျာတိတော့ဘလို့ပြောမလဲချုပ်ရင်းသားတဲ့ဒုက္ခမပါဘူးလားဟောမရဏပျက်စီးတဲ့ဒုက္ခမပါဘူးလားပါလားဒီဒုက္ခတစ်ချက်တစ်ချက်မှာကြံတဲ့ဒုက္ခတွေအကုန်လုံးမပါဘူးလားပါလားပါလို့မှအူရတာလေဟုတ်တယ်နော်စစပြောခဲ့တဲ့အဖြစ်တည်းလေးတွေမဖြစ်မပြတ်ပါဘူးလေအဖြစ်ကြီးပြည့်ပြည့်ဖြစ်ပြည့်ဆိုတာဖြစ်နိုင်ပါ့မလားကဲဒီသူ့ကိုယ်တိုင်ကရောဇရာဒုက္ခမနှိမ့်ဆက်ဘူးလားနှိမ့်ဆက်လားနှိမ့်ဆက်ပါဘူးနှိမ့်ဆက်ဘူးလားနှိမ့်ဆက်လားနှိမ့်ဆက်ပါဘူးဆရာတော်မေးစုပြလိုက်မယ်နော်ခင်ဗျားတို့ခေါင်းတော်ကစာဇံတွေကအော်ဂျင်နယ်မဟုတ်ရဲ့လားကာလာတွေမွှိုင်းလားမွှိုင်းလားဟမ်ကာလာလေးတွေမတင်တော့လားတင်တာလားဆရာလေးနဲ့တန်တာတွေမပေါ့ဟုတ်ပြီနော်တော်ကြဦးစင်းကိုတခါလေရွှေတိုင်တို့မှာကတုံးလေးပို့ပြနေတော့ဦးစင်းခေါ်ဆရာမရှိတော့ဖြစ်တော့မှာလေဟုတ်ပြီလားတော်ခေါင်းတော်ရဲ့ခေါင်းကနော်စပင်းတွေကအော်ဂျင်နယ်မဟုတ်ရဲ့လားအဲ့ဒါဘယ်သူနှိမ့်ဆက်တာပါလဲအဲ့တော့ယောဂါဆုံးယုတ်လူယုတ်မပြီးကျုံဒီပိန်းချောက်တော်မြောက်မသွေးအေးပြောညအတာမတိုးအာရင်ညိုလျက်သွားကျုံစံပြူငယ်မှုပြောက်ကင်းမီလျော်ချင်းစီအိုချင်းကြီးအိုခဲ့ရလေဤတဲ့အိုတယ်ဆိုတာကအကောင့်တရားတွေအစားထူးသလားမကောင့်တရားတွေအစားထူးသလားကဲတော့ကောင်းလို့ငယ်တုန်းကတော့တရားတစ်ခေါက်တော့နားလိုက်တယ်ဆိုမမမိလားမမမိလားကဲအခုနည်းနည်းအသက်ကြီးလာကြပြီတစ်ခါပြောလဲမမမိလားနှစ်ခါပြောတော့ကောသုံးခါပြောတော့ကောအဲ့ဒါဆိုတော့ဦးစင်ခေါ်လို့မရတော့ဟမ်မမီးချောင်းလုံးကြဟုတ်လားသူ့ဟာသူစရာတော့အုံမင်းမအုံလားအုံမလားအဲ့ကြတော့ဘာလို့ရမှာလဲမမီးအောင်ဘလောက်လုံလုံကြောက်ခဲမှာစာရေးရလို့ထင်နိုင်ရလားဗျာအိုးဦးစင်းကဆရာလုံးပြောပြောနေတာဒီအားလေးဒီလိုရဖို့အတွက်ပါဇက်မြုပ်ဖက်အောင်អော်ရတာတော့ဒီကနေ့អော်ပြီးနောက်နေ့ចាយမရှိတော့ဗျာဒီကနေ့អော်ပြီးနောက်နေ့ចាយអော်ရသွားပါနေဖြစ်ထားလိုက်ဗျာမရှိတော့ဗျာအဲ့ကျတော့မပြောင်းမပြတ်အောင်ညနေអော်နဲ့ចាយတော့ညနေရတယ်ရှိလာဟုတ်ပြီလားဟုတ်ပြီနော်ဒါဆိုရင်အဲ့လိုမျိုးနော်ကောင်းတဲ့တရားတွေဇရာပွဲကိုနှွေးရတဲ့ခြေတွေကောင်းတဲ့တရားတွေအစားထိုးလားမကောင်းတဲ့တရားတွေအစားထိုးသလား
ဒီမကောင်းတဲ့တရားတွေအစားထိုးတာဒီတခြားလားဇလာပွဲကိုနှွဲရတာလားဟုတ်လားမဟုတ်လားဟောမြင့်မှန်လေးတွေဘာကြောင့်ဆွဲရတာလဲကောင်းတဲ့တရားအစားထိုးလို့လားမကောင်းတဲ့တရားအစားထိုးလို့လားမကောင်းတဲ့တရားအစားထိုးခံရတာဒီဘာပွဲနှွဲရတာပါလဲအဲ့ဒီဇလာပွဲကိုနှွဲရတဲ့ချိန်စီးရဲသလားချမ်းသာသလားစီးရဲတယ်ပြီဟောဒီဇလာပွဲမှာဘယ်ဒုက္ခတွေပါနေပါလဲဇလာအမလို့ဇာတိဇလာဖြာတိမရဏဒီချက်တော့မပေါင်းလားပါလားပါလို့မဟုတ်ဟောဒီဇလာပွဲနှွဲရတဲ့ချိန်စီးရဲသလားချမ်းသာသလားဒါပြီဟောဒီဇလာဒုက္ခကြီးဒီကမှရှိပါလေဒါပြီဟောဒီခန္ဓာကိုတော့အရာယူခဲ့တာဒီဟောဒီဇရာဒုက္ခကိုတီးခဲ့လို့လားမတီးခဲ့လို့လားမတီးခဲ့တာကဘယ်သူပါလဲဟုတ်ပြီအဲ့ဒီပြဇရာပြီးဒုက္ခသစ္စာဆိုတဲ့သစ္စာကိုမတီးတဲ့ဝိညာဉ်ချင်းချင်းကြောင့်ပုံညာပြီးသင်္ခါရကိုပြုတယ်ပုံညာပြီးသင်္ခါရကိုအထုတ်ချင်းကြောင့်တော့လူခန္ဓာရတယ်အတွင်းသားကဟောဒီဇရာဒုက္ခမပေါလားပါလားကြည့်ကြည့်စမ်းဇာတိတုံးကလည်းဆင်းရဲပြီးဇရာကြတော့လည်းဆင်းရဲပြန်ပြီဟောဒီဗျာတိဓာတိပွဲကြီးနှဲတော့မဆင်းရဲဘူးလားဆင်းရဲလားဒါဒီခုနပွဲမမိသေးလားမမိကြောက်သွားပြီဟုတ်လားဒါတခြားလားဇရာဒုက္ခခံရတာလားအဲ့ဒီဇရာဒုက္ခနောက်မှာကိလေသာအုံမချုပ်ဘူးလားအောက်ချုပ်လားဒါဆိုရင်ဟောဒီဗျာဒီပွဲညွှတ်ရတော့ကောဆင်းရဲသလားချမ်းသာသလားဆရာတော်ကြီးလည်းအမြဲတမ်းမဟုတ်လားဟုတ်လားအုံကောက်ချုပ်အုံဟောင်းအစုတ်ခံရတဲ့ပွဲဘာပွဲပါလဲပြမင်းမဲ့အဟောကောင်းချို့အဟောဟောင်းစုခံရတဲ့ပွဲဘာပွဲဟုတ်ရဲ့လားကဲကိုအိယာဖြာကဖြစ်တဲ့အချင်းကို့မှာဝတ်ထားတဲ့အဝတ်လေးတွေကတောက်တောက်ပြောင်ပြောင်လေးတွေကငွေညစ်ညစ်တွေလားဒါဆိုတောက်တောက်ပြောင်ပြောင်လေးဆိုတော့အဟောကောင်းကိုမချုပ်ဘူးလားဒါဖြင့်ငွေညစ်ပတ်နေတဲ့လက်နီးစုပ်တာတာကြမ်းတိုက်တာတာအဟောဟောင်းကိုဝတ်ရတာဒီအဟောကောင်းချို့အဟောဟောင်းစုခံရတဲ့ပွဲကိုလွှဲရတာဟုတ်လားမဟုတ်လားဒါပြင်အဘောကောင်းချို့အဘောဟောင်းစုခံရတဲ့ပွဲစီပါပွဲပါလေကဲနားဝဲပြီးတော့ကိုပြီးသွားပြီလားအဲ့တော့အဘောကောင်းချို့ပြီးတော့မှအဘောဟောင်းကိုစုခံရတာဒီကိုခန္ဓာကမူးမွေးချင်ချာလေးတွေထွက်လို့လားနန်းနန်းစောစောလေးတွေထွက်လို့လားအဲ့တော့နန်းနန်းစောစောထွက်လာထွက်တယ်ဆိုရင်စက်တည်ရရှိသလားစက်တည်ရရုပ်သလားဒါပြင်နန်းနန်းစောစောညင်းညင်းပတ်ပတ်နဲ့စက်တည်ရုပ်တဲ့ပွဲကပါပွဲပါလေကဲကိုခန္ဓာကဒီလိုနန်းနန်းစောစောညင်းညင်းပတ်ပတ်နဲ့စက်တည်ရုပ်တာတွေထွက်ပြီးတဲ့ကိုအညစ်ကြေးတာမှကိုမစွန့်နိုင်ဘူးဓမ္မသောသူအကူကြီးနဲ့မစွန့်ရဘူးလားစွန့်ရလားတစ်သက်လုံးထိနေတဲ့အဆက်သိက္ခာတွေမကွဲဘူးလားကွဲလားဒါဆိုရင်အဆက်တစ်ကွဲအကျိုးနဲ့တဲ့ပွဲစီဘာပွဲပါလဲဟုတ်တယ်နော်ဟုတ်လားမဟုတ်လားမှန်မြန်မှသွားလားသူတို့ကောင်းတရားတော်ဝါဤနေအောင်ညံပါမဝအားထုတ်ရင်ဟောဒီပွဲတွေတေချာပေါက်လွှဲရမယ်ဟုတ်ပြီလားသူတို့ကောင်းလို့ဘယ်သူများလွှဲခြင်းလဲမလွှဲခြင်းဘူးဆိုရင်တရားထိုင်တဲ့အချိန်ဘယ်လိုထိုင်မှာလဲဘလို့ထိုင်မှာပါလေမန်ပါပါလေးမထိုင်ရအောင်လားတရားထိုင်တဲ့အချိန်မန်ပါပါထိုင်တယ်လို့မိတဲ့အချိန်မှာလည်းဘလို့ဖြစ်မှာပါလေဒီလိုမဲ့မန်ပါလေးဟုတ်လားဟမ်အဲ့ဒါဆိုဟောဒီပွဲတွေကိုမလွှဲခြင်းဘူးဆိုရင်မန်ပါပါနဲ့မက်ကြီး၅ပါးပါအောင်မလို့ရအောင်လားလုပ်ရမှာလားပေါ်ချင်တာပေါ်သူတော်ကောင်းလို့ရေးပေါ်နေတဲ့ညဖြစ်ပြက်ပဲဟုတ်လားမဟုတ်လားနားတဲ့သဘောလေးကိုမြင်များမဟုတ်တစ်မိနစ်ပဲတိခါလာတိခါပြီးတော့မှစိုက်ကြည့်လိုက်စိုက်ကြည့်လိုက်ရင်သူ့သဘောလေးကသူမပြအောင်လားပြမှာလားပြတော့တဲ့ချိန်ကျရင်အော်မင်းပြက်နေတာပဲမင်းပြက်နေတာပဲအော်မရှိဘူးပဲဆုံးပြက်ချက်ချလို့မရဘူးလားရလားအဲ့လိုညံပါဝါနေဒီပွဲတွေနှွဲစရာလိုမလားကဲအဲ့လိုမျိုးမှကိုကမလုပ်ဘူးဆိုရင်ကြည်စမ်းအချက်တကွဲအကျိုးနဲ့တဲ့ပွဲကိုမနှွဲရအောင်လားနှွဲရမှာလားဒီပွဲကြီးမနှွဲရမှာလားပူစားနေတာလည်းစားလို့မရတဲ့တော့ခရင်းလေးပြက်တာကလည်းတကြကိုနာမနန္ဒဆိုတော့ဒီပွဲတွေနှွဲထားခြင်းကြောင့်ကိုနာကိုဘယ်သူမှကတ်တာကလည်းတခြားစားကျင်တာစားနိုင်ပါဦးမလားဒါဆိုရေလေးတောက်ချင်တာကမှခတ်တိုင်းမဲ့သူမရှိမငတ်ဘူးလားငတ်လားဒါဆိုရင်ငတ်ကြီးကြတဲ့ပွဲကဘာပွဲပါလဲကဲနောက်တစ်ခါကျတော့ကိုဘိမ့်မှန်ကိုဆောက်ရတဲ့အိမ်ကလည်းဆင်းရတော့မယ်ကိုရဲ့ချိလာဆိုတော့တားတဲ့သမီးတွေဆွေတွေမျိုးတွေနဲ့လည်းခွဲရတော့မယ်တကယ်လို့ရှာဖွေစုဆောင်ရတဲ့စီးစိမ်ဥစ္စာတွေနဲ့ကိုခွဲရတော့မယ်နော်အဲ့ဒီချိန်မှာသူတော်ကောင်းတို့ဖွဲ့ရမှာကအပြီးဖွဲ့ရမှာနော်နောက်တစ်ခါနောက်တစ်ချိန်နောက်တစ်ဖက်ဘယ်နည်းမှမရနိုင်တဲ့အနေအထားနဲ့ဖွဲ့ရမှာနော်တေဖွဲ့မဖွဲ့ရတော့ဖွဲ့ရမှာလားအဲအခုတော့သူတော်ကောင်းတရားတွေကိုမနာကြအမထုတ်တာဘူးဆိုရင်မြိတ်ပေါင်းကြီးငယ်မကြောက်လားကြာမှာလားဒါဆိုရင်မြိတ်ရေပေါင်းကြီးငယ်ကြတဲ့ဖွဲ့စီဘာဖွဲ့ပါလဲဘယ်နှဖွဲ့ရပါ့မလဲမှတ်မိသွားအောင်ပြောကြည့်ရအောင်
အဝေါကောင်းချိုးအဝေါဟောင်းစုခံရတဲ့ဘွယ်အဘွယ်နန်းနန်းစုံစုံညစ်ညစ်ပပနဲ့ကြက်တီရုပ်တဲ့ဘွယ်နာဘွယ်အရှက်တကွဲကျူးနေတဲ့ဘွယ်နာဘွယ်ငါကြီးကြတဲ့ဘွယ်နာဘွယ်မျက်ရည်ပေါင်းကြီးငယ်ကြတဲ့ဘွယ်နာဘွယ်ကြည်သာကိုလာကြည့်တဲ့သူတွေအကောင်းကြည့်မလားမကောင်းကြည့်မလားကြည့်ပါဦးဥညာနေနိုင်တေကာနီးနေပြီဟုတ်တယ်သူများတော့မပြောတော့ဆရာသူများပြောလိုက်ခဏနာတပတ်တတယောက်တည်းနဲ့ဦးစင်းထူနေမှာဦးစင်းတည်တော့တယ်ဟုတ်ပြီနော်ဦးညာနေနိုင်ရတည်တော့မှာတဲ့ကြည့်ပါဦးနဲ့တရားပါပါလို့လည်းအားမထုတ်ဘူးကောင်းကောင်းမွန်စားပြီးတော့ကောင်းကောင်းမွန်နေပြီးတော့မှဟင်အားလိုက်ဖုံးပွနေတာတဲ့ကြည်သာတည်ပဲတေကာကြီးပြီလေမကောင်းလို့လည်းမကောင်းဘူးမကြည့်ရအောင်မှာနော်မနာအောင်လာပါလားကျိုးရလိုက်ကြတယ်ဒါမဲ့တရားဘုရားကတော့အားမထုတ်တာရင်တေချာပေါ့မဖြစ်ဘူးလားဖြစ်မှာလားလာကြည့်လေကကိုခန္ဓာကိုအတင်ကားတယ်နဲ့နန်စောလို့ခန္ဓာကိုလည်းနန်စောလေးခါကြတော့တော့ကြည့်လာတော့ကြည့်ပါမယ်မကောင်းကြည့်ကြည့်တာဟုတ်တယ်နော်ကြည့်လေကြည့်ပြီးတော့အောက်ရတော့ဘာပြောလာလဲကြည့်စမ်းပါကွာမတည်ခင်လိုက်ပုတ်နေပြီမပြောလားပြောမလားပြီးရင် तू ကသူ့ရအမှုရပါလားဇရွေးမထွက်ဘူးလားထွက်မှာလားသူတော်ကောင်းတို့လည်းတရားအမထုတ်တာဘူးဆိုရင်အဲ့ဒီပုံစံမျိုးမကြုံလားကြုံပါလားကဲဒါဆိုရင်သူတစ်ပါးဇရွေးထွက်ခံရတဲ့ပွဲစီပါပွဲပါလေအဲ့ဘွဲရှိသွားပြီ။ကဲဒီအချိန်မှာအစွန်းစားမရှိပါဘူးမလဲဗျာ။တရားလည်းမခေါ်နိုင်တော့ဘူး။တရားလည်းမနာနိုင်တော့ဘူး။စီးပွားလည်းမရှာနိုင်တော့ဘူး။ဘာမှလည်းမလုပ်နိုင်တော့ဘူး။အစွန်းစားအကုန်မတုံးဘူးလားတုံးပြီလား။ဒါပြင်အစွန်းစားအကုန်တုံးတဲ့ဘွဲကြီးဘာဘွဲပါလဲ။ဘယ်နှဘွဲရှိသွားပြီလဲ။ဒီဘွဲကိုမတွဲမနဲ့တရားမဲ့သူပြန်ရှိရတာဗျာ။သူတော်ကောင်းတရားအာမထုတ်ရင်ဒီဘွဲတွေတရားအောင်တွဲရမယ်။သူတော်ကောင်းတရားအထုတ်ရင်ဟာဒီဘွဲအလုံးစုံကိုလွတ်တယ်မထားမယ်နော်ဒါဆိုရင်သူတော်ကောင်းတရားကိုအထုတ်ကြမှာလားအမထုတ်ကြမှာလားသိကြလားသူတော်ကောင်းတို့ကတော့မပြောတတ်ဘူးဥစဉ်တန်ခါဆောင်မကြည့်တယ်တို့တန်ခါတွေလည်းငိုက်တယ်နေရာရွှေ့တယ်ဒါဆိုတန်ခါတို့တွေရောရွှေ့ရမှာလားမရွှေ့ရဘူးဟမ်သူတော်ကောင်းတို့တွေရွှေ့ကြမှာလားမရွှေ့ဘူးလားသိကြတယ်နော်သူတော်ကောင်းတရားကိုဝါဤနေရာအထုတ်ပေါ်လီညသင်္ခါရဝေဒနာလေးပဲဝေဒနာဟာလည်းဖြစ်ဖြစ်မှလက်ဆုံးတယ်ဒုက္ခသစ္စာပဲသူမရှုလားရှုမှာလားခန္ဓာကိုယ်အနတ်မထွက်တော့ဘူးဒီပွဲအလုံးကိုကြော်တယ်ဟုတ်ပြီနော်ဒါဆိုရင်ဟာဒီခုနှစ်ပွဲကိုနှွဲရတယ်လို့ဆိုရင်စင်ရဲသလားချမ်းသာသလားစင်ရဲလုံးကိုဗျာတိပီကဗာသစ္စာတန်နီယာနဲ့ညယုံကြည်တဲ့ဦးစင်းတို့တွေတိခဲ့ကြရလားမတိခဲ့တာကဘယ်သူပါလဲဒီအဲ့လိုဗျာတိပိဒုက္ခသစ္စာကိုသစ္စာမသိတဲ့အဝိဇ္ဇာရှိတဲ့သစ္စာမသိတဲ့အဝိဇ္ဇာရှိခြင်းကြောင့်ပုံညာပိသင်္ခါရကိုအာထုတ်တဲ့ပုံညာပိသင်္ခါရအာထုတ်ခြင်းကြောင့်လူခန္ဓာရတဲ့အတွင်းသားကတော့ဗျာတိပိဒုက္ခသစ္စာမကြုံရအောင်လားကြုံရလားကြည့်စမ်းဟာဒီဒီပွဲတွေနွှဲရတဲ့ချိန်သူတော်ကောင်းတို့ဦးစိုးတို့မပင်ပန်းဘူးလားပင်ပန်းလားမငင်နွမ်းဘူးလားမစင်းရဲဘူးလားဘယ်လိုကြောင်းမခံရအောင်လားဒီပွဲတွေနဲ့ငင်နွမ်းနေမယ်ဆိုသူတော်ကောင်းတို့ရင်သူတော်ကောင်းတရားအာထုတ်နိုင်မှာမလားဒါဟာတခြားလားကိလေသာအုပ်ချုပ်မှုခံရလို့လားဒါဆိုကိလေသာအုပ်ချုပ်တဲ့ကံရဲ့အကျိုးပေးနယ်ပယ်မှာချမ်းသာစုညညညရှိရလားဗျာမှတ်မယ်နော်ကံအကျိုးပေးနယ်ပယ်မှာကိလေသာအုပ်ချုပ်တဲ့ကံအကျိုးပေးနယ်ပယ်မှာချမ်းသာမရှိဘူးညာအုပ်ချုပ်တဲ့ကံအကျိုးပေးနယ်ပယ်မှာလားချမ်းသာမရှိတယ်ဟုတ်ပြီနော်ဟောဒီဗျာဒီပွဲနွှဲပြီးဘာပွဲနွှဲရမလဲမရဏမတရားမဲ့သူတရားများရှိရလားကဲတင်ရတယ်လေမရဏတော့ဥပ္ပလိဒုက္ခနာမနတ်ကြီးတဲ့တေခြင်းဒုက္ခတဲ့ကြီးတဲ့ဒုက္ခမရှိဘူးလို့ဘုရားမောတော်လာဟောတာလားဘာလို့ရှင်များတေတာတော့ဆင်းရဲရသလဲဟုတ်တယ်နော်တေကန်ဒီလူဒီယောဂကိုမပြောင်းချင်လားပြောင်းချင်လားပြောင်းချင်တာတခြားလားလောဘလားကဲယောဂကပြောင်းနိုင်ပါဦးမလားမပြောင်းနိုင်တာစိတ်စိတ်တိုင်းကြပါဦးမလားစိတ်တိုင်းမကြတယ်တခြားလားဒေါသလားသူဒီချိန်မှာခန္ဓာလေးကိုညံသွင်းနိုင်ပါမလားမသွင်းနိုင်တာတခြားလားမောဟလားကဲလောင်းနေပြီဒီမိနေလောင်းတဲ့ခါကျတော့ तू ချမ်းသာပါမလားဗျာမချမ်းသာဘူးလို့မချမ်းသာတယ်ဟောတော့ကစိုးရိမ်မှုတွေမလာဘူးလားပရိနိဗ္ဗာန်ငိုကြွေးမှုတွေရောမလာဘူးလားဟောဒုက္ခကိုဆင်းရဲမှုကောမလာဘူးလားဒေါမနတစိတ်ဆင်းရဲမှုကောမလာဘူးလားဥပါယတတော့တခါလေရင်သူချမ်းကိုမြည်လူချမ်းမြည်လူချင်းဆိုတဲ့ချမ်းတွေကိုတပုံးနဲ့ပုတ်တာမတွေ့ဘူးလားတွေ့ဘူးလားအဲ့ဒါတခြားလားဥပါယတမိလောင်တာဟောစရာဖြာဒီမရဏမလောင်လားလောင်ပါဗျာဟောဒီဆက်တပါမိတဲ့အကုန်လောင်ပြီသူတော်ကောင်းလို့ရှိဟုတ်တယ်နော်ဒီဆက်တပါတော့မိတဲ့အကုန်လောင်ပြီဆိုမှတော့တွတ်တွတ်မလူလာလူလာဒါကြောင့်မဟောဒီမရဏဒုက္ခကိုကြုံတွေ့ရတဲ့အ
ချိန်ကြီးဆင်းရဲသလားချမ်းသာသလားဆင်းရဲလို့မို့မရဏံပြီးဒုက္ခအသစ္စာတန်တရားမြတ်ပြတော်ကောင်းလို့ဦးစင်းတို့တွေတိခဲ့ကြတာမတိခဲ့တာကဘယ်သူပါလဲကဲခုမရဏဒုက္ခကိုတိသွားပြီလားဒီမရဏဒုက္ခဘယ်မှာရှိပါလဲဟောဒီဗျာဒီဒုက္ခဒီလည်းဘယ်မှာရှိပါလဲဟောဒီဇရာဒုက္ခဒီလည်းဘယ်မှာရှိပါလဲဇာတိဒုက္ခဒီလည်းဘယ်မှာရှိပါလဲ။ဒါပြီးဟောဒီခန္ဓာယခန္ဓာတွေဒုက္ခရသလားဒုက္ခရသလား။ဒါလည်းမို့အကြီးချုပ်ပြီးတော့ပြောလိုက်မယ်ဟေး။သံခေတ္တနာပင်စုပါဒာနေခန္ဓာဒုက္ခဟုတ်လားမဟုတ်လား။ဒါဆိုခန္ဓာကြီးကဘာသစ္စာ။သိသွားကြပြီလား။ဒါဆိုရင်ဟောကြံပင်မန်းစရာလိုပါဦးမလား။မြင်နွားစရာလိုပါဦးမလား။ပြောစင်းရကြလို့ပါအောင်မလားလောက်ကျွမ်းကြလို့ပါအောင်မလားသူတော်ကောင်းတရားကိုပွားများအားထုတ်ကြပါအားထုတ်ရမလားအားထုတ်ကြမယ်နော်ဒါဆိုရင်သူတော်ကောင်းတို့ရဲ့အဝိဇ္ဇာရဲ့မသိခြင်းကြောင့်သူတော်ကောင်းတို့ဒုက္ခမရောက်လာရောက်ခွင့်ရောက်ခွင့်လာအခုဒီရဲ့အဝိဇ္ဇာဖုံးထားတဲ့ဒီဒုက္ခလေးချက်ကိုသူတော်ကောင်းတို့မသိမလားသိသွားပြီလားသိသွားပြီတော့ဒါဟာတခြားကခန္ဓာရဲ့လက္ခဏာပဲလားကောင်းဓမ္မတခန္ဓာလေးနဲ့ပြောမယ်ဆိုရင်ခန္ဓာဓမ္မတခန္ဓာပြောမယ်ဆိုရင်မွေးဘဘဇာတိမှာမွေးမယ်ဇရာမှာဟုတ်မယ်ဖြာတိမှာနာမယ်မရဏမှာသိမယ်သူ့ကိုပိုင်းခြားလိုက်မယ်အချိန်လေးနဲ့ပိုင်းမယ်ဟုတ်ပြီနော်မွေးတဲ့အချိန်မရှိဘူးလားရှိပါရဲ့ဗျာတည်တဲ့အချိန်မရှိဘူးလားရှိပါရဲ့ဟောနေတဲ့အချိန်ကတော့မရှိဘူးလားရှိပါရဲ့ဘယ်အချိန်မှာနေလဲဆိုရင်ဇရာဖြာတိရဲ့ခိုင်းအိုမှုကနေနာမှုမရောက်ခင်နာမှုကနေတင်မှုမရောက်ခင်မှာမနေဘူးလားနေလားရှိပါရဲ့ဒါဆိုအချိန်နဲ့ပိုင်းတော့မွေးတယ်နေတယ်တည်တယ်ဟာဒီဒုက္ခတွေလို့တခြားလားတဘွားတခန္ဓာဒုက္ခလားတခဏခန္ဓာဒုက္ခလားဝေးတယ်နေတယ်သေတယ်တခဏခန္ဓာဒုက္ခလားတဘွားတခန္ဓာဒုက္ခလားဘဝခန္ဓာဒုက္ခပါဘဝဒုက္ခလေဘာဒုက္ခပါလဲဘဝဒုက္ခဒါပြင်တဘွားတခန္ဓာဒီနဲ့ပြောမယ်ဆိုရင်ဝေးတယ်နေတယ်သေတယ်ဒီလိုမျိုးတဘွားတခန္ဓာမွေးဖို့နေဖို့သေဖို့အတွက်တခဏခန္ဓာလေးနေလဲများစွာမဖြစ်မပြည့်ရပါဖြစ်ပြည့်ရလားဒါပြည့်တခဏခန္ဓာလေးနေပြောမယ်ဆိုရင်ဥပတိဗေဖြစ်တည်ပြည့်ဟုတ်ပြီနော်မှတ်မိသွားပြီလားကဲဒါဆိုတဘွားတခဏအဖြစ်ပြောမယ်ဆိုရင်ဝေးတယ်နေတယ်သေတယ်တခဏခန္ဓာအဖြစ်ပြောမယ်ဆိုရင်ဥပတိဗေဖြစ်တည်ပြည့်နေဖို့ကရည်ရပါမလားတိဘူကတရားပါဒါကြောင့်မွေးလာရင်တရားပါဖြစ်လာရင်တရားပါဟောဒီဖြစ်ပြက်ဒီဘမရှိပါလေဟောဒီဖြစ်ပြက်ဒီဘာတစ္ဆာဘမရှိပါလေတို့ကောင်းလို့တိသွားပြီလားတိသွားတာဒီမဂ်ရဲ့ဘဏပါကိန်းလို့ပါလေကဲမင်းလေးမိမယ်ဝိရိယမရောတာကဗာမဂ်ကြီးဓမ္မဝါယမวิริยะไม่ย่อดาก็บาแม่กีตติไม่ป่อดาก็บาแม่กีสิทธิ์อายุนบาติชาไม่ทวาดาก็บาแม่กีมาสินซาบุละสินซาละมาต้องตัดบุละต้องตัดละไอ้ตัวสินซาละต้องตัดดาจั่นสีดาก็บาแม่กีตัมมาตัมมาသင်္ကပ္ပရေပြောထလိုက်ဒါပြန်ကြံစီတာလီပါမက်ကြီးကြံစီပြီးဆုံးဖြတ်ချက်မချဘူးလားချလားဆုံးဖြတ်ချက်ချတာကပါမက်ကြီးအဲ့တော့မက်ကြီး၅ပါးကိန်းလိုက်တဲ့အခါကျတော့တော်ကောင်းလို့ဟောဒီဖြစ်ဖြစ်လက္ခဏာလေးကိုမတွေ့ဘူးလားတွေ့သွားပြီလားဒါပြန်ခန္ဓာသဘောခန္ဓာပြောမှာကဖြစ်ဖြစ်ရှုတဲ့ညာကမဲဖြစ်ဖြစ်ကဗာသစ္စာတိတဲ့ညာကပါသစ္စာခဲ့အတိတရားလာပြီမတိတရားအဝိဇ္ဇာမချုပ်လားချုပ်မလားအဝိဇ္ဇာချုပ်ရင်ဟောဒီခန္ဓာကြီးကိုဘယ်သူများလုံချင်ဦးမလဲဒါဖြင့်လုံချင်မှုတဏ္ဍာကိုမသိဘူးလားသိလားတိမှုနဲ့သိတာနော်ဒါဖြင့်နော်အဝိဇ္ဇာချုပ်တဏ္ဍာချုပ်သိနေတာကပါသစ္စာနောင်ခန္ဓာမလာတာကပါသစ္စာဟောသစ္စာလေးချက်ပြန်နေဆိုင်တော့မလားဒီကဲတော့သစ္စာလေးချက်ဒီကြိုင်နဲ့ဆိုင်မှတာလေးကိုတဏှာဘုတ်တွင်းကလုတ်ကင်းမှဖြစ်နေသောကြောင့်မမေ့မလျော့မပေါ်မဆတော့တတိတရားကိုလက်ကင်ထားပြီးဒီကကမယုံမလျော့သောဇွဲလုံးနာဝီရိယလုံးဖြင့်ခန္ဓာအရှိနှင့်ဉာဏ်တိကြိုက်အောင်ကြင့်ကြံကြိုးကိုပွားများအားထုတ်နိုင်ကြပါစေ။